အားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ပေါ့နော် Windows 8.1 အသုံးပြုတဲ့ညီကောင်မောင်နှမများအတွက် DVD အခွဲထင်းမှာ lesson သင်ခန်းစာဒီ device manager အကြောင်းကိုလေ့လာမှာဖြစ်ပါတယ် device manager အကြောင်းကိုလေ့လာဖို့အတွက် device manager ကိုကလစ်ချက်နှိပ်လိုက်ပါဒါတော့ device manager ဒီ setting မှာရှိနေတဲ့ device တွေအကုန်လုံးကိုဒီထင်းမှာမြင်တွေ့ရမှာဖြစ်ပါတယ်ဒါကြောင့်အရင်ဆုံးကျွန်တော်တို့က audio input output ဆိုတာရှိတယ် audio input output ပေါ့နော်MITDC high definition audio သုံးထားတယ် microphone reactor high definition ကိုသုံးထားတယ်နော်ဒီလိုကျွန်တော်တို့ဒီနေရာမှာဒီ device တစ်ခုကိုဖြုတ်လိုက်လို့ရှိရင်ဒီနေရာမှာပြုတ်တော့နေမှာပေါ့နော်တဲ့ဆိုရပါတော့ reactor digital output real high definition audio နောက်ပြီးတော့ဒီနေရာမှာ speaker real high definition audio ဒါကိုတက်ဆင်ထားတဲ့ cell ကျော်ဆိုရင် speaker လေးတက်ဆင်ထားတယ်နောက်ပြီးတော့ microphone ကိုလည်းတက်ဆင်ထားတယ်နော် speaker နဲ့ microphone ကိုတက်ဆင်ထားတဲ့အတွက်ဒီမျိုး device တွေ speaker ဆိုရင် speaker device ပေါ်မှာ microphone ဆိုရင် microphone device ပေါ်မှာနော်ဒါတော့ speakerဒါတော့ဆောင်းပေါက်ပေါ့နော်ဒါကတော့ microphone ဆိုတာစကားပြောစက်ပေါ့နော်တဲ့ဒါဆိုရင်နောက်ထပ်ဒီကောင်က audio နဲ့ပတ်သက်ပြီးတော့နောက်ထပ်တစ်ခုက computer နဲ့ပတ်သက်ပြီးတော့ဒါ ACPI အမြောက်64 based on နော်ဒါတော့ computer 64 bit ပေါ့နော်တဲ့ဒါဆိုရင်တော့ disk drive ထဲကိုဝင်အောင် disk drive ထဲမှာကျွန်တော်အသုံးပြုထားတာ WDC DVD 10ဒါတော့ဒီ disk drive ပေါ့နော်ကိုယ် hard disk ပါ and install လုပ်ထုံးမယ်ကဲနောက်ထပ်တစ်ခုကြည့်ရမှာက display adapter ဆိုတာdisplay adapter NVIDIA GeForce GTX 960ဒါတော့ကျွန်တော်အသုံးပြုထားတဲ့ graphic card ကိုခေါ်တာပါ NVIDIA ကုမ္ပဏီကနေထုတ်တဲ့ GeForce GTX 960သုံးထားတယ်တချို့ကြတော့ GTX 950တော့နော်210တော့နောက် graphic card တွေအမျိုးမျိုးရှိပါတယ်ဒါတော့ဒီနေရာမှာ GTX 960ကိုအသုံးပြုထားတာဖြစ်ပါတယ်နောက်ပြီးတော့နောက်ထပ်တစ်ခုက DVD CD RAM drives DVD CD RAM ဆိုတာကျွန်တော်တို့ဗီဒီယိုတွေထုတ်ကြည့်ဖို့အတွက် Windows တင်ဖို့အတွက် DVD drive ကိုခေါ်တာပါ DVD drive ကနှစ်ခုသုံးထားတယ်ကျွန်တော်က also DVD RAM 24D and empty နော် 5MD also နောက်ထပ်တစ်ခုသုံးထားတယ် DVD drive နှစ်ခုသုံးထားတယ်NVIDIA graphic card ကတစ်ခုသုံးထားတယ် GTA ဘယ်လောက်လဲဆိုတော့960ဖြစ်ပါတယ်သူလည်းနှိမ့်တာလေးရှိတာပေါ့နော်စက်တစ်လုံးနဲ့တစ်လုံးတူမှာမဟုတ်ပါဘူးမိမိတို့သုံးထားတဲ့ GTA ပေါ်မှာမူတည်ပါတယ်နောက်ပြီးတော့ human interface device ဆိုတာရှိမယ် human interface device ကဲဒါလေးတွေကတော့တဆင်းချင်းကိုကျွန်တော်နောက်ထပ်သင်ခန်းစာလေးဒီမှာအချိန်ရရင်ပြောပြမှာဖြစ်ပါတယ်အဓိကတော့ကျွန်တော်တို့အသုံးများတဲ့ကောင်လေးတွေပဲပြောပြမှာဖြစ်ပါတယ် keyboard ကဒီကောင်လေးပေါ့နော်keyboard device ဆိုတာနော် keyboard ကတစ်ခုသုံးထားတယ် keyboard နှစ်ခုထိုးရတယ်ဆိုတော့နှစ်ခုပေါ်မှာပေါ့နော်ဒါကတော့ mouse နဲ့ပတ်သက်ပြီးတော့ MIC ဆိုတာ MIC pointing device နော် mouse နဲ့ပတ်သက်ပြီးတော့ပေါ့နော်ဒါကတော့ mouse တစ်ခုပဲထိုးထားတယ်နောက်ပြီးတော့ monitor generate PNP monitor ရှိမယ် generate PNP monitor ဆိုပြီးတော့ monitor ပုံစံနှစ်မျိုးပေါ့နော်ဒီကောင်လေးကဲ network adapter ကကျွန်တော်တို့က Ethernet connection ဆိုပြီးတော့ဒါ network connector ပေါ့နော် network adapter နောက်ပြီးတော့ post က communication port COM1 print queue print က printer ကဒီမှာ flash ရှိမယ် print queue ထဲမှာဆိုရင်
Microsoft SPL document writer root paint q root paint q နောက်တစ်ခုက send to window 2010မှာဒါတော့ paint q နဲ့ပတ်သက်ပြီးတော့ဗောနော်နောက်တစ်ခုက processorက CPU ကိုခေါ်ပါတယ်ညတော့ပြန်ဒါသူရဲ့တင်ကြတာဖြစ်ပါတယ်ဒါဒီဘက်မှာဆိုရင်တော့သူတင်ကြတာလေးတွေပြထားတာဖြစ်ပါတယ် audio တင်ကြတာဒါတော့ computer တင်ကြတာဒါတော့ drive hard disk တင်ကြတာဒါတော့ monitor တင်ကြတာဖြစ်ပါတယ် monitor adapter ဒီဘက်မှာကျတော့ graphic ပုံစံမျိုး style လေးပေါ့နော်ကြည့်တော့ပြန်ဒါတော့ DVD RAM DVD CD RAM နော် human interface က game တွေပါတယ် software အတွက်လုပ်တဲ့အားလေးပေါ့နော်ကြည့်တော့ပြန်ဒီဘက်မှာတစ်ခုကIDE Intel R100 C 230 chipset family SATA AHCI controller ဆိုပြီးတော့ပါမယ်ဒီကောင်လေးတော့ပိတ်ထားလို့ရတယ်ခောက်ထားလို့ရတယ်ဒီတိုင်းထိုးထည့်လိုက်ပါနော် mouse monitor network နောက်ပြီးတော့ဒီ post ကိုလည်းပြင်မယ် printer queue processor CPU နော် CPU က generation Intel R-Core TM i5 6600ဆိုတာ 6 generation ကိုခေါ်တာပါအခုကြတော့ 8 generation တို့7 generation တို့8 generation တို့ပေါ်နေဖြစ်ပါတယ်ဒါကတော့ CPU i5 တကယ်လို့ i3 set တွေကတော့ i3 လို့ပေါ်မယ်တကယ်လို့တခြားကုမ္ပဏီကနေသုံးထားတဲ့ AMD ဘာညာသုံးကျင်တယ်ဆိုရင်လည်းဒီနေရာမှာတခြားကုမ္ပဏီဒီ CPU တွေပေါ်နေမှာဖြစ်ပါတယ်ဒါကတော့ Intel R-Core i5 ကိုသုံးထားပါတယ် generation 6ပါ CPU speed က 3.30 GHz ဖြစ်ပါတယ်ကြည့်ရဆိုရင် processor လေးတည်သွားရင် software device Microsoft Device Association Rule Enumerator ဒါတော့ software devices ကဲအတန်နဲ့ပတ်သက်ပြီးတော့ကြည့်အောင် sound video and game controller က NVIDIA high definition audio NVIDIA Miracast audio NVIDIA virtual audio device with extensible WDM Real high definition audio ဆိုပြီးတော့ဒါ sound video game နဲ့ပတ်သက်ပြီးတော့ဘာနော်ဒါတော့ကဲနောက်တစ်ခုက storage မှာ Demand Tools Pro Virtual Storage Controller Microsoft Storage Space Controller မျိုးရှိတယ်ပေါ့နော် Demand Tools နောက်ပြီးတော့ System Device and system device မှာကြတော့ ACPI fan ရှိမှန်းတာနော် system မှာပါလာတဲ့ device တွေအကုန်လုံးပေါ့နော် Microsoft Virtual Drive မျိုးပေါ့နော် system timer တော့ UN best rule best enumerator တော့နော်ဒါတော့ system device နဲ့ပတ်သက်တာပါဒါကတော့ကျွန်တော်တို့ AS Media USB root hub ကဲတော့ဆိုရင်ဘာတွေရှိသေးလဲဆိုတော့ကျွန်တော်ဒီ disk drive ရဲ့နောက်ထပ်တစ်ခုကညမှာ software monitor network computer ကဲတော့ဆိုရင်အခု device manager နဲ့ပတ်သက်ပြီးတော့ဒါရှင်းပြပေးတာဖြစ်ပါတယ် device manager မှာစုံမစုံကျွန်တော်တို့ဝင်ကြည့်ရမှာဖြစ်ပါတယ်ဒီမျိုးဝင်ကြည့်လို့ရတယ်လို့နော်ဒီ computer ကို right click manage ကိုဝင်လေးရပါတယ် manage အဲ့မှာ manage မှာဆိုရင် device manager ဆိုတာရှိပါတယ်ကိုယ့်ရဲ့ device တွေစုံမစုံဒီနေရာမှာဝင်ကြည့်ပါအဝါရောင်လေးကြည့်ချင်ခဲလေးပေါ်နေလို့ရှိရင်တော့ဒါ device manager မစုံဘူးပေါ့နော်ဥမာအပင်မထွက်တာတော့ပါတော့အဲ့လိုမျိုးဆိုရင်ဒီ sound နေရာမှာလာကြည့်လို့ရပါတယ် audio နေရာမှာလည်းလာကြည့်လို့ရပါတယ်ဒါဆိုရင်သူအလုံးမလုံးဒါတက်ဆန်ထားတာမလို့အလုံးလုံးတာပေါ့နော်ဒါဆိုရင် device manager နဲ့ပတ်သက်ပြီးတော့အသုံးပြုရမယ်လို့ထင်ပါတယ် control panel device manager ဒါဒီ computer စက်နဲ့ပတ်သက်ပြီးတော့
ကိုယ့်ရဲ့ device တွေစုံမစုံကိုဒီနေရာမှာဝင်ကြည့်ပေါ့နော်တဲ့ဒါဆိုရင်ကိုယ်အလုံးမလုပ်တဲ့ device manager ကိုမစုံသေးဘူးဆိုရင်တခါတလေကြာရင်ကျွန်တော်တို့ကမလုပ်ပေးရလဲဆိုတော့ဒီမစုံတဲ့ကောင်လေးတွေကိုထက်ကပြန်ပြီးတော့ဒီ driver တွေမောင်းပေးရတယ် software driver တွေမောင်းပေးရတယ်နော် system device ဟုတ်တယ်ဒီနေရာမှာဆောင်း demand tools pro ဘာကျွဲလဲ demand 2ကိုတစ်ခါဝင်ကြည့်အောင်ကျွန်တော်တို့ဒီ demand 2က software ဖြုတ်ထုတ်တဲ့ဒီမှာဝင်ကြည့် demand 2လည်းဒီ demand tools pro demand tools pro ဒါလေးပေါ့နော် demand tools pro ဒါလေးဒါ driver တွေမောင်းတဲ့အခါမှာလေးပါတယ်ကွန်ပျူတာ window တင်တဲ့အခါမှာလေးပါလာတာရှိပါတယ်ဒါနော် this so နော်ကဲဒါ demand 2တွေနဲ့ပတ်သက်ပြီးတော့နောက်မှအသေးစိတ်ဒီနော်ကွန်ပျူတာလေးတွေကိုတဆင်းရှင်းရှင်းပြတော့မှာဖြစ်ပါတယ်ဒီထက်မှာကြတော့ကျွန်တော်က device manager အကြောင်းကိုပဲတည်တံ့ရှင်းပြတာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်